အားလုံးမင်္ဂလာပါ။မြန်ခရစ်တိုကနေပြန်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့ကျွန်တော်ပြောပြချင်တဲ့အကြောင်းကတော့ spot grid trading ပေါ့နော်။ဟိုတနေ့ကကျွန်တော် future grid trading ကိုလုပ်ပြပြီးသွားပြီ။ဆိုတော့အဲ့မှာကျွန်တော် leverage ရှိယူပြီးတော့ဘလို grid ဖွင့်ရလဲ။နောက် liquidation price တွေကပမာလဲပေါ့နော်။ဆိုဒီနေ့ spot ပြောမှာတော့တော်တော်ရှင်းတယ်။ spot ကိုကျွန်တော်အရင် video တွေမှာလဲလုပ်ပြထားဝင်ဒါပေမဲ့ဖုန်းနဲ့တော့ကျွန်တော်တခါမှမလုပ်ပြဘူးပေါ့နော်။အားကြောင့်ကျွန်တော်ဖုန်းနဲ့အခုလုပ်လိုက်မှာ။ဆိုတော့ဒီမှာfuture grid အခုလောလောဆယ်ပြနေတာ future grid ကိုသူကအရင်စပြတယ်ဆိုတော့ဒီမှာအလဲမှာကျွန်တော်ကြည့်လို့ရတယ်နော်ဒီနားမှာ future grid ဆိုပြီးတော့ပြတယ် spot grid ကိုတွားဖို့အတွက်ကကျွန်တော်ဒီဘက်ကိုတွားမယ်ဒီ TWAP ဆိုတော့ဒါ time နဲ့ပတ်သက်ပြီးတော့grid sorry ဝယ်ဖို့အတွက်ပေါ့နော်လောက်တာဆိုတော့ဒါကတော့တိတ်သုံးတဲ့လူမရှိတော့ဘူးလို့ကျွန်တော်ထင်တယ်အဓိကများတာဒီ share နှစ်ခုဖြစ်လိမ့်မယ်နော်အဲ့တော့ဒီနေ့တော့ကျွန်တော် spot grid အကြောင်းပြောပြမယ် so spot grid ကိုနှိပ်လိုက်ရင်ဒီမှာကျွန်တော် auto ဆိုတာရှိတယ် manual ဆိုတာရှိတယ်နော်so auto ကပါလဲဆိုတော့သူကဒီဒီမှာ time period ကိုရွေးပေးလိုက်ရင်အဲ့အချိန်လောက်အထိသွားမယ်လို့သူထင်ထားတဲ့ဟာပေါ့နော် so သူတိနေမှာဒီမှာကျွန်တတိကိုရွေးတယ်ဆိုလို့ရှိရင်သူက lower limit ကိုကြည့်လိုက် lower price ကိုကြည့်လိုက် 16,000 so ဒါရက်30လောက် run မဲ့ grid ဆိုရင်ဒါ BTC ကို 16,000 လောက်ထားရင်သူ save ဖြစ်တယ်လို့သူမှန်ထားတာပေါ့နော်ပြီးဒီမှာရက်180ဆိုရင်ဒါ BTC ကို6800ထိအောင်သူသွားထားမယ်လို့ဒီလောက်ထိကြမယ်လို့သူပြောတာမဟုတ်ဘူးเนาะသူအရက်180အတွင်းမှာသူ grid ကိုအဲ့လောက်ထိဖွင့်ထားမယ်ပေါ့เนาะသူ auto suggestion ပေးတာပေါ့တကယ်အဲ့လောက်ထိကြချင်မှလည်းကြမှာဒါတော်တော်နည်းနည်းသွားတယ်ပေါ့เนาะပြီး okay ဒီမှာကျွန်တော် coin ပြောင်းခြင်းတယ်ပေါ့เนาะကျွန်တော်က BTC ကို loss ရယ် running လုပ်နေရရှိတယ် okay ကျွန်တော် back ပြန်သွားလိုက်မယ်သွားပြီးတော့ဒီမှာ running ဆိုရဟာလေးအလဲဟောင်းနှိပ်လိုက်ရင်အခု loss ရတာကျွန်တော် BTC ကို run ထားတဲ့ spot ပေါ့เนาะ so BNB oh မဟုတ်ဘူးဒါ future ရောက်သွား sorry ဒါက okay နော်ဒါအပေါ်ကိုတင်လိုက်ရမှာဆိုတော့ back ပြန်သွားရင်ဆို future ရောက်သွားတာကျွန်တော် spot ကိုသွားပြီးတော့ဒီအပေါ်ဆွဲတင်လိုက်ရင်နော်ဒီမှာ running ဆိုရက် tap ရောက်လာတယ်ဆိုတော့ဒီမှာကျွန်တော် BTC လောလောဆယ် run ထားရှိဆိုတော့ဒီ video မှာကျွန်တော်လုတ်ပြမယ်ဟာတော့ကျွန်တော် BNB ကိုလုတ်ပြလိုက်မယ်နော်အဲတချို့ SO တောင်းထားရလည်းရှိတယ်ဒါပေမဲ့အတူတူပါပဲနော်အခုကျွန်တော် BNB ကိုလုတ်ပြတာပါဖြစ်လို့ဆိုတော့ကျွန်တော် BNB spot grid ကိုကျွန်တော်ပိတ်လိုက်ပါလေဟိုတနေ့ကပိတ်ထားတာ BNB ပြဿနာတက်တယ်ရပိတ်ထားတာဒါပေမဲ့အခုချိန်ကတော့ကျွန်တော်ထင်တယ်ပြန်ဖွင့်လို့ဖွင့်ဖို့တင်းတဲ့အချိန်လို့ထင်တယ်ပေါ့နော်အဲဒါကြောင့်ဖွင့်လိုက်မယ်ဆိုရ30ကိုကြည့်မယ်ဆိုတာ246နဲ့269ကိုသူက suggestion ပေးထားတယ်ဒါကျွန်တော်ဖွင့်နေတဲ့ဟာနဲ့လည်းဒါအားကြီးသိမ့်မကွာပါဘူးကျွန်တော်ကဘယ်လောက်ဖွင့်မလဲဆိုရင် lower price ကိုကျွန်တော်ကဘယ်လောက်ထားမလဲဆိုတော့အခုက200နော်225ထားမယ် upper price ကို300ထားလိုက်မယ်ဆိုဒီနှစ်ခုကဘလောက်กว่าတော့85กว่าတယ်ပေါ့เนาะ85กว่าတယ်အဲ့တော့ဒီ85กว่าတော့ကျွန်တော် grid ကို150နဲ့ဖွင့်လိုက်မယ်ဒီနေရာမှာပေါ့เนาะ grid ကို150နဲ့ဖွင့်လို့မရအောင် grid 25ခုစာပြောင်းတယ်အဲ့တော့ကျွန်တော်ဒီ price range ကိုပြောင်းရင်ပြောင်းမပြောင်းရင်ကျွန်တော်ကဒီအပေါ်က grid ကို short ပေါ့เนาะဆိုရင်ကျွန်တော်အကြမ်းပြင်းတွက်ကြည့်လို့ရတယ်เนาะ25ကို85ဆို grid 50ကျွန်တော်ထင်ဒါကို120ပေးလိုက်ရင်ကျွန်တော် grid 150ရမှာစမ်းကြည့်လိုက်မယ်နော်133မှာရှိသေးတယ် okay အဲ့ဒါဆိုရင်ဒီကောင်ကိုကျွန်တော်305ပေးလိုက်မယ်မရသေးဘူးဆိုရင်ဒီကောင်ကို310ပေးလိုက်မယ်မရသေးဘူးနော်200အတိဆိုရင်ရောsorry 200 200ဆိုရသွားပြီ210ဆိုရင်မရသေးဘူး205ဆို205လည်းရတယ်ဆို205ကနေ305ဆိုရင် okay 305မရအောင် 310မှာရဆိုတော့ဒါက grid 150ဖွင့်မယ်ဆိုရင်ကျွန်တော်ရဲ့ maximum ထားလို့ရတဲ့ range ပေါ့နော်ဆိုတော့ maximum sorry minimum ထားလို့ရတဲ့ range က205နေ310အဲ့အတွင်းပဲရမယ်အဲ့ဒါပို့ပြီးတော့ကျင်းလို့မရအောင်အဲ့ဒါကျင်းတော့ grid number ကို short ရမယ်ကျွန်တော် grid number တော့မ short ချင်ဘူးပေါ့နော်ဆိုရင်ဘာဖြစ်လို့ဒါကဒီလိုဖြစ်သွားလဲဆိုတော့တချိန်ဝယ်တဲ့ဟာမှာ minimum ထားရအောင်နော်ဆိုအဲ့ minimum ထားရတဲ့အတွက်ကြောင့်ဖြစ်သွားတာဒီမှာကျွန်တော်ဘာတွေကြည့်လို့ရလဲဆိုတော့ဒီမှာ grid တစ်ခုအောင်အောင်မြင်မြင်ပြီးသွားတယ်ပေါ့နော်ဘလောက် percentage ရှိအမြတ်ထွက်နိုင်လဲဆိုတော့ 0.02 ကနေ 0.14% မြတ်နိုင်တယ်ကျွန်တော်ကတော့ဒီ grid strategy လုပ်ရင်ဒီနံပါတ်ကိုအများသဖြင့်ကြီးတာကိုနံပါတ်အကြီးဆုံးထားတာကိုကြိုက်တယ်ဘာဖြစ်လို့လဲဆိုတော့အဲဒီ grid ရဲ့အမြတ်ကတနည်းအတွင်းပါပေါ့နော်ဒီလောက် grid ဘယ်နှခုပြီးအောင်ဒီ grid ကဖြည့်နိုင်လဲဆိုတော့မူတည်တယ်ခဏနေကျွန်တော်အဲ့အရာလေးပြပေးမယ်နော်ဆိုအဲ့ဒါပေါ်မူတည်တော့ဒီနံပါတ်ကကြီးလေသူက chance များလေပေါ့နော်ဖြည့်ဖို့ဆိုဒီကောင်စားဖို့အတွက်ကိုကျွန်တော်ပတ်စံဘလောက်လိုလဲဆိုတော့
2000လို့တည်တည် plan စဖို့တော့အနည်းဆုံးပတ်စံ1955နဲ့အထက်ပေါ့နော်ကျွန်တော်ကတော့အဲ့ဒါဆိုရင်အခုရှိတာဘယ်လောက်ဆိုတော့9231ပေါ့နော်9230ထည့်လိုက်ပါမယ်ဆက်ဒီမှာရှိတဲ့ advanced option မှာကျွန်တော်ဘာတွေရွေးလို့ရသေးလဲဆိုတော့ great trigger great trigger ကဘာလဲဆိုတော့အခုလောလောဆယ်ရှိရဈေးက280ဘယ်အချိန်ကြာမှဒီကောင်းအောင်ဆအလုံးလုံးပါလဲကျွန်တော်ဘာမှမထည့်ဘူးဆိုရင်သူဆတွေကဆအလုံးလုံးနေ stop loss stop loss ကဘာလဲဆိုတော့205အထိเนาะရောက်မှဒီ grid ကိုဟိုပိတ်မလားပေါ့เนาะ205အောက်ရောက်ရင်လည်းဆို grid ကမပိတ်တော့ဘူးဆိုစောင့်နေမှာပေါ့ပြန်လာအောင်ဒါမှမဟုတ်ရင် stop loss ထားပြီးတော့ဥပမာထားပေါ့210လောက်ရောက်တည်းကဒီ grid ကြီးတစ်ခုလုံးပိတ်ချလိုက်မလား take profittake profit ကကြတော့ဒီ grid က310ရောက်မှပိတ်မလားဒါမှမဟုတ်310မရောက်ခင်နေဟာပိတ်မလားဆိုအဲ့ဒါဒီကိုကျွန်တော်ကဒီမှာ setting တွေထည့်လို့ရတယ်ကျွန်တော်ကတော့ဘာမှမထည့်တော့ဘူးကျွန်တော် manually ပဲဆုံးဖြတ်လိုက်မယ်ပေါ့နော်ဒါအောင်နော်ပြီးရင်ဒီ sell all base coin on stop ဆိုတာပြောရလဲဆိုတော့ကိုကအကယ်၍ဒီဆက်ပြီးတော့မလုတော့ဘူးနော် grid ကိုဆက်မလုတော့ stop ကိုနှိပ်လိုက်ပြီးဆိုရင် coin တွေအကုန်လုံးရောင်းပြီးတော့ BUSD ပြန်ပြောင်းပေးသွားမယ်ဆိုအဲ့ဒါလေးတော့ထည့်ထားလိုက်မယ် okay ဒါဆိုရင်တော့ဒါဒီ grid ရဲ့ setting အကုန်လုံးပြီးတော့ပါပြီเนาะကျွန်တော်စပြီး create နေလို့ရပြီ create ကိုနှိပ်လိုက်မယ်ဆိုတော့ဒီမှာ summary ပြန်ဖတ်မယ်ထည့်လိုက်ပတ်စံက900ပြီးရင်ဒီမှာ arithmetic ကိုသုံးမယ် range ကဒီလောက်ရှိတယ်ပြီး grid number အတွင်းမှာပေါ့နော်ဒီ range နှစ်ခုကြားထဲမှာ grid number ဘယ်လောက်ထည့်မလဲဆိုတော့150 line ပေါင်း150ထည့်မယ် profit ကတော့ degree ကိုဒီလောက်ရမယ်ပေါ့နော်ပြီးရင် enable လုပ်ထားတယ် stop လုပ်တာ ਨੇ coin ရအောင် okay ကျွန်တော် confirm နှိပ်လိုက်ဆိုဒီမှာ error ပေါ်သွားတယ်ဒါပေမဲ့ကျွန်တော်နံပါတ်ကိုကြည့်ရတယ်နံပါတ်ကတောက်လျှောက်ယော့နေတာဖြစ်တဲ့အတွက်သူဟိုဟာတွေဖွင့်နေတာပေါ့နော်အဲ grid တွေဖွင့်နေဆိုတော့ခဏလေးစောင့်လိုက်မယ်ခဏစောင့်လိုက်မယ်ခဏစောင့်ပြီးသွားရင်ကျွန်တော်ဒီမှာ running ကိုတော့ကြည့်လိုက်လို့ရပြီဆို running မှာ BNB နဲ့ BUSD ဝင်သွားပြီဆိုကျွန်တော်ဒီမှာ9000ကျော်ထည့်လိုက်ပြီမယ်နော်သူတကယ်တမ်းသုံးလို့ရသွားတာ8000ကျော်ပဲသုံးလို့ရသွားတယ်ဆိုအဲ့ဒါကွာတတ်တယ်နော်ဘယ်လိုပုံစံမျိုးမှာကွာသွားလဲဆိုရင်သူရဲ့ grid ဖွင့်တဲ့အခါ grid တစ်ခုရဲ့ဒီ3နဲ့ပတ်စံပေါ့နော်3နဲ့ပတ်စံကဒီကိုပြောတဲ့ကိုထည့်ချင်တဲ့9000အထိမရဘူးဆိုလို့ရှိရင်သူရတဲ့လောက်ပဲယူသွားတယ်အဲအောက်ကတစ်ခုခုပေါ့နော်ဆိုတော့ဒါဆိုရင်တော့ဒါ spot grid ထည့်တာပြီးသွားပါပြီကျွန်တော်ပြချင်တာကဘယ်လိုမျိုး grid နံပါတ်များလေအမြန်များလေဆိုတာလေးကိုနည်းနည်းဒီမှာရှင်းပြချင်တယ်ဆိုတော့ဒီမှာကျွန်တော် BNB ဖွင့်ထားတာsorry BTC ဖွင့်ထားတာပေါ့နော်ရအားပြင်ကြည့်မယ်ဆိုတော့ဒီမှာ26ရက်ရှိပြီဆိုတော့ဒီမှာ total match trade ဆိုတာရှိတယ်လား total match trade ဆိုတာဘာပြောဆိုကိုယ့်ရဲ့ grid total ဘယ်နှစ်ခုပေါင်းကိုသူ complete ဖြစ်သွားပြီလေပေါ့နော်အပေါ်တက်လိုက်အောက်ဆင်းလိုက်ဈေးဖြစ်နေတဲ့အချိန်မှာဆိုဒီနံပါတ်များလေတော့ဒီမှာဒီနံပါတ်ကများလေဖြစ်မှာကိုရတဲ့အမြတ်ကဆိုတော့ကိုကဒီမှာ grid ကိုဥပမာထားပါတော့50လောက်ပဲထားထားရဆိုရင်ဒီနံပါတ်ကများဖို့အတွက် chance နဲ့ရပါတော့။ဆိုဒီနံပါတ်ကိုတော့ကျွန်တော် max သုံးတယ်။ဒါပေမဲ့အဲ့လို max သုံးဖို့အတွက်ဆိုရင်ဆိုတော့ကျွန်တော်လုတ်ပြသလိုပဲကိုယ် range မှာလည်းများလာနိုင်တယ်။ spot ကတော့ပတ်စံထည့်ရနည်းနည်းများတယ်။ future လို့မဟုတ်ဘူး။အဲ့တော့ spot ကတော့ဒါပေမဲ့ safe ဖြစ်လာပါတော့။ spot က safe ဖြစ်လာဆိုတော့တော်တော် future နဲ့ရှင်အများကြီး safe ဖြစ်တယ်။ဒါဆိုဒီဟာဒီကုန်းတော့ liquidation မရှိဘူး။ဈေးကျရင်သူဝယ်မယ်ဈေးတက်ရင်ရောင်းမယ်စောင့်နေမယ်။ grid အပြင်ကိုရောက်သွားရင်ဘာမှအလုံးမလုပ်ဘူးအဲ့ဒါပဲရှိတယ်။အဲ့တော့ဒီ grip trading နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောသွားတဲ့ထဲမှာကြံခဲ့တာရှိတယ်အဲသိချင်တာရှိရဆိုရင်တော့ comment မှာမေးလို့ရပါတယ်ဟာအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ